အားလုံးပဲမင်္ဂလာပါခင်ဗျာဝိတုဇလံကောင်းလေးများကိုခန်းစားနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့မြန်မာ Story YouTube Channel လေးကို Subscribe လေးလုပ်ပေးထားကြပါခင်ဗျာဇလံအသစ်တင်တိုင်းသိရှိရန်အတွက်လည်းဘေးရခေါင်းလောင်းလေးကိုနှိပ်ထားပေးကြပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာယခုတင်ဆက်ပေးမယ့်ဝတ္ထုတိုလေးကတော့တိုင်းစီယာလင်္ကာကြီးကျော်ရဲ့ဘုံခုံရဗရောက်ရိပ်ဆိုတဲ့ဝတ္ထုတိုလေးပဲဖြစ်ပါတယ်ခင်ဗျာဗရောက်ပွင့်ချိန်မှုံခွဲတဲ့တောင်စက်တီရှိတည်တည်နေတော့ဗရောက်ပွင့်ကြီးကိုလေ့ကြည့်နေမိသည်လာပြညလာရအောက်တွင်လျှက်စစ်မိကန်တိုင်းမှမရှိပါဘဲနဲ့ဖြူလော့လော့လေးထိန်နေတော့မြင်နေကြလေတင်သားခုံတန်းလန်းပတ်လေရိုက်ထားသောရိပ်အာဝတာကောင်းမွန်လာသည့်ဗရောက်ပင်ကြီးဒါတွေအားလုံးဟာညတကောင်ရဲ့အချိန်တွင်ပင်จิตတိရှိတည်တည်နေသည်ဟုသူခံစားမိသည်ဒီจิตတိရှိလာသည့်ညရှုရင်းကိုမီနီလန်းလေးဤထိတ်သူနေထိုင်ရာတဲမကြပြင်တော့မကြမြေကြီးပြင်ကသူမိုးအိမ်လေးရှိဝါကုပ်ပြစ်လေးပေါ်မှာညာတိုင်းငေးမောကြည့်နေမိသည်မှာလင်းနေတိုင်တိုင်ရှိခဲ့ကြပြီနေထွေးစွာจิตတိရှိလာသောပတ်ဝန်းကျင်လေးကိုခွဲခွာသွားနိုင်မည်ဟုမိမိကိုယ်မိမိယခုထိတိုင်မသေးကြနိုင်သည်တို့တဲ့ဘိုးကြီးကပြင်တော်အိမ်နှစ်ထပ်ကြီးတဲ့တွင်ယခုအချိန်လောက်ဆိုငြိမ်းချမ်းစွာအိမ်မောကြနေပြီဦးဆိုတော်ငိမ့်နေမိမိကနှမလေးအရေးတပွဲချစ်ခင်နေပြီဖြစ်သောမျိုးတို့တွင်ခွဲခွာသွားနိုင်မှုစံစီစိတ်ကူးနေမိတယ်လို့မိမိဘာသာမိမိအံ့ဩတုန်လှုပ်မိနေပြန်သည်တန်ရုံးနေဆိုသည့်ကျေးဇူးတရားတစ်ခုတည်းနဲ့နောက်ဖွဲ့ချုပ်ဆိုအပ်သောအရာမဟုတ်၏အခွင့်လန်းဟူသည့်လက်နက်တစ်ခုတည်းနဲ့လည်းဖြစ်ရခက်လာသည်အသွေးတဲ့အသားတဲ့ရင်းတဲ့နှလုံးတဲ့စိတ်ဝင်စီးမြော့နေသောနှွေးထွေးသည့်လုံခြုံမှုတရက်ကိုပြက်ခနဲကြောခါနိုင်ရန်မှာခက်ခဲလာသာသည်ကိုပြမထား၍ဗရောက်ပင်ကြီးပေခုံတန်းလေးစီကိုလျှောက်ခဲ့ရင်ကလူငယ်တော်လေးနှစ်ကဒီခုံတန်းလေးတွင်ထိုင်နေသောဦးစုကိုသူပရမသုံးလာတွေ့ခဲ့စဉ်ကအเจ้าရာသို့ခေါင်းထဲရောက်လာခဲ့သည်တိတိကျကျဆိုရလျင်1989ခုနှစ်ဦးကဒီအိမ်ကိုပြောင်းလာတဲ့အရှင်လားခမညာဦးစုကဖော်ရည်စွာပြုံးပြ၍သူ့ဘေးကခုံကိုပုတ်ပြသည်ထိုင်ဆိုသည့်သဘောသူရှိကထင်ကြခဲပကံကိုလည်းကန့်လန့်ပြီးသည်လက်ကပြရင်ကကျွန်တော်နာမည်ကကြော်ကြော်ပါဟိုအိမ်လေးမှာနေပါတယ်အာဟိန်းကြီးချင်းကိုကွာဝမ်းသာပါတယ်ကွာပြောဦးဘာလုပ်ပေးရမလဲဒီလိုပါခင်ဗျာဟိုမျိုးပုံနှိပ်ဆက်ဆိုတဲ့စိုက်ဘုတ်တင်နေတာတွေ့တော့လေအေးကွာတပတ်ခါလောက်စပြည့်မယ်ထင်တယ်ဘာလဲမင်္ဂလာဆောင်ဖိတ်တာအပ်ချင်လို့လားဟာဟာဟာရင်းရင်းဒီပခုံးကိုပုတ်ရဆိုတော့မျက်နာဘူးအနေရခက်စာဖြင့်အမှန်တိုင်းတွင်ပြောရတော့သည်မဟုတ်ပါဘူးခင်ဗျာကျွန်တော်အလုပ်လုပ်ချင်လို့ပါဦးဆိုပါဇက်အဟောင်းသားဖြစ်သွားခဲ့တယ်သားပုံစံကတက်တက်ပြက်ပြက်နဲ့ပြင်သာသက်လူငယ်ပုံလေးဆိုတော့ဒုက္ခရောက်လို့အလုပ်တစ်ခုအပူပြင်းရှာနေတဲ့လူနဲ့မှမတူတာအဲ့ဒါကြောင့်ဦးဆိုကအဲ့တုန်းကအံ့ဩသွားခဲ့တာနောက်တွင်ဦးဆိုကပြန်ပြောခဲ့တယ်ဘာပဲဖြစ်ဖြစ်ထိုနေ့ကသူအလုပ်မရခဲ့ဦးဆိုတွင်အလုပ်သမားအလုပ်တစ်ယောက်ရှိနေသည်ဇက်ကလည်းအသက်မဟုတ်တနေရာမှရွှေပြောင်းလာခြင်းဖြစ်၍အလုပ်သမားများပါအပြေးပါလာသည်ဟုဆိုသည်သူကတော့ဆွဆွရွရွနဲ့သူသည်အဖေတစ်ခုသားတစ်ခုဖြစ်ကြောင်းအဖေကအရင်စာပေဗိတ်တံပုံနှိပ်ဆက်မှဖူမြင်တယောက်ဖြစ်ကြောင်းယခုမချမ်းပါ၍အလုတ်ထွက်သွားရသည်မှာကြာပြီဖြစ်ကြောင်းသူကတော့ဂျာမန်အလုတ်အမျိုးမျိုးကိုလုပ်၍ကိုဆောက်ရှောက်နေရကြောင်းသူရှင်များတွင်တမျက်နှာတစ်ကြံနှုံးဖြင့်လျှောင်းဆက်ကိုရေးပေးခဲ့စဉ်ကအဆင်ပြေတော့လေသူရေးပေးနေသည့်ကျူရှင်ကပိတ်သွားကြောင်းဆောက်လုပ်ရေးကော်ပိုရေးရှင်းမှဆောက်လက်စအဆောက်အဦများကိုညသောပုတ်ပြက်လုံသားတညရှစ်ချက်နဲ့ဝင်လို့တော်လေနောက်ပိုင်းတွင်အဖေကျမ်းမာရေးအတူဆိုးဝါးလာသည့်အခါအိမ်တွေတယောက်တည်းထားခွင့်ရမဖြစ်သောကြောင့်အလုပ်ထွက်ရကြောင်းဒီပုံနှိပ်ဆက်တွင်လှုပ်ခွင့်ရလေအဖေနဲ့မလန့်မကန့်မှုအစီပြေလာကြောင်းအာပနာတဲ့တရဆက်ပြောခဲ့တယ်ကျေတာသာသောမျက်နှာဟန်ပန်ရှိသူတော်ငိမ့်ပေယူနီချန်ဘန်ကန်လေးများကိုလာချပေးရင်းကဝေထား၍ငေးမောဓားထောင်နေခဲ့တယ်ဦးဆိုကတော့တပြေးသာချ၍အိတ်ကထဲကပတ်စံ1000တန်5ရွက်ကိုထုတ်ပေးလေတယ်အေးသားရဲ့မင်းတို့မိဘကိုစောက်ရှောက်တဲ့ကလေး
ဦးတို့လည်းကူညီချင်ပါတယ်လောလောဆယ်တော့စောင့်ပါဦးဦးလိုရင်ခေါ်လိုက်မယ်အခုတော့သားအဖေအတွက်ဦးကဖေးဘိုးဝါကလှူလိုက်မယ်ဟုတ်ပြီလားငွေ90ယူသွားလိုက်သူမျက်စိမျက်နှာပြတ်စာဖြင့်ထားရက်တယ်ဒါတော့ဒီခံပါဦးရဲ့မယူမရသေးတဲ့ဘာလို့လဲသားရဲ့ကျွန်တော်အလုပ်ကိုပဲလိုချင်ပါတယ်ခင်ဗျာငွေကိုတော့အလုံးမလုံးပဲတပြားမှမယူဘူးလို့ပါကျွန်တော်ကိုခွင့်ပြုပါဦးဦးဆိုရောတော်ငိမ့်ပါဂိုင်ပြီးကြံခဲ့ရရှာသည်ဘာပဲဖြစ်ဖြစ်နောက်တစ်နေ့တွေတော့သူ့ကိုပြန်ခေါ်၍ပုံတိတ်ဆက်တွေတစ်နေ့30ချက်တွင်အထွေထွေလောက်ကခေါ်ခန့်ခဲ့ကြသည်တာဦးဆိုးကိုပြောနေတဲ့ပုံစံလေးကိုတော်ငိမ့်ကဘေးကကြည့်နေတာတနာလဲတနာချစ်လဲချစ်ဒီလောက်လေးပါတဲ့ကလေးငါသားလေးသာဖြစ်လိုက်ပါတော့လို့တွေးနေတာတာရဲ့အဲ့ဒါကြောင့်သားလည်းပြန်သွားရောတော်ငိမ့်ကဦးဆိုးကိုအတင်းဓာချလိုက်တာလေနောက်နေ့တော်ငိမ့်ကပြန်ပြောပြခဲ့ပါတယ်စတွင်တော့ထိုအလုပ်လေးတွေပင်အတော်အဆင်ပြေနေခဲ့သည်3လခန့်အကြာတွင်တော့ထိုအလုပ်ကိုသူရဲလိုက်ရသည်အကြောင်းကအလုပ်ရှင်ဦးဆို၏သူတို့တော်သမီး14နှစ်သမီးလေးမျိုးကြောင့်ဖြစ်ပါသည်အုံဒိတ်ဆက်၏အပေါ်ထက်တွင်နေပြီးမို့ဒီကလေးကိုသူညီမှုတည်တည်မှာတော့အချိန်ချင်းဖြူပေးသောကိုဟန်နှင့်အလိုလှပတော့လေပြုံးခဲ့ရင်ခဲ့သည့်မျက်နှာလေးရှိသည်ကိုသတိထားမိတယ်အဲ့ဒါရေချက်ယောဂတဲ့လေးကွာတနာပါလေရေချက်လိုက်တာလဲလောပါရောတို့တွေရှိဖြစ်ရင်တော့ခါးလေးကိုညှုပ်ပြီးတော့သွားတာဆက်ထရာကတော့ပြောပြမှုတယ်တညတွေတော့မြို့ရေချက်ယောဂအကြီးအကျယ်ထားတယ်မိုးကလည်းတဲတဲပဲပဲရွာတော့ညမြို့ကိုကြည့်နေကြဆရာဝန်ကမြို့ထဲဘက်တွေရှိနေသည်မို့အတော်အလန့်ဝေးတယ်ဦးဆိုကလည်းကားကမပေါက်တဲ့ဒရိုင်ဘာကလည်းညတကောင်ရဲ့အချိန်မို့အိမ်တွေမရှိတော့ပြီအိမ်ပေါ်ကြီးတော်ဘိုးကသူ့ကိုလာခေါ်သည်အဒီသားမှာအရေးပေါ်ခေါ်ရရသောဆရာဝန်ရှိမရှိစုံစမ်းခိုင်းတယ်သူကတော့သူ့သာရှိကြောင်းနဲ့ထိုသူမှာစေတုတနာဌာနမှာဆရာဝန်ဖြစ်သောကြောင့်ကိုယ်စီတုတနာလုပ်နေပြီးလောလောဆယ်မရှိကြောင်းပြောပြတယ်ဒုက္ခပါပဲကွယ်မျိုးလေးကတိတ်ကျက်နေတာသူ့အဖေလည်းတွေးတော့မရှိတော့ဘူးသူတစ်ဖက်အိမ်ကိုလိုက်သွားခဲ့တယ်ကလေးကအသက်ကိုဖုတ်လိုက်မနေ့အားစားရရှူနေရတယ်ဦးဆိုကခောက်တော့ခပြလမ်းလျှောက်နေတယ်တော်ကြီးကတပီးလေးပြက်တာကတ်၍ဖျားစာများကိုတဖွာဖွာရွတ်ဆိုနေတယ်ခါတိုင်းရေကျက်ရင်ဘာလုပ်လဲဦးဆရာဝေကတော့အကျိုးစေးထိုးတာပဲကွာအဲ့ဒါနဲ့ဦးလဲအဒရီရောဆေးတွေပါဝဲဆောင်ထားတာပြုတ်တော့ပြုတ်ပြီးပြီအစင်သင့်ပါကွာထိုးတာထိုးတက်လို့ကတော့ကိုယ်တိုင်တော့ကောက်ထိုးပြစ်လိုက်ချင်တယ်ခက်တာကဒီဘိုးတဲ့ဆရာဝေထွက်ရှာဖို့ကလည်းဘယ်လိုမလဲအမိုက်တို့ရှိတယ်ပေါ့တော့ဦးဆိုမျက်နှာအံ့အားတဲ့မတိမတာပြနေတော်ဖျားစာရွရက်၍လှဲ့ကြည့်တယ်အေးဟုတ်တယ်ကျွန်တော်ထိုးတတ်ပါတယ်ဦးကျွန်တော်ကိုပေးထိုးမလားဘာဘလို့ဒီလိုပါဦးအမှန်ကကျွန်တော်ကနောက်ဆုံးတဲ့အပိုင်းကတက်နေတဲ့စေးချောင်းသားပါအိမ်ကအခြေအနေကလည်းဥသိတဲ့အတိုင်းပဲမပြေလည်လို့တော့ကျောင်းမှာစီးပွားရေးအရာနားခွင့်ပြုဖို့လျှောက်ထားပြီးခဏထွက်ထားတာပါအခြေအနေကောင်းလာလို့ကျောင်းပြန်တက်နိုင်တဲ့အခါတစ်နှစ်လောက်တက်လိုက်ရင်ဆရာဝန်ဖြစ်တော်မှာပါအကျော်သေးကတော့ကောင်းကောင်းထိုးတတ်ပါလေအိမ်ဘက်ပတ်နေသူတွေလိုပြည့်တဲ့နေကြသောအိမ်သားများရှိတွေပဲမျိုးကိုအကျော်သေးထိုးပေးခဲ့ရသည်အရှိကြီးမြေသားများတဖြည်းဖြည်းကြကြသွားပြီးလွမ်းလျော်သောအိပ်ပျော်သွားသော14နှစ်သမီးလေးဤမျက်နှာလေးကိုငေးကြည့်နေရေးကဆိုစေကပင်နမလေးအရေးတပွဲချစ်ခင်မိခဲ့လေသည်။ဒါရဲ့မျိုးလေးရဲ့အသက်ကိုကယ်တင်လိုက်ကကိုလည်းကျေးဇူးတင်စူးစမ်းလို့လာတဲ့မိဘကိုလည်းအန်လဲအန်အောတနာလဲတနာရေထဲမှာပြည့်ရှံပြီးအဲ့ဒီညကမေဦးရောတော်ကြီးမှာဘာမှမပြောနိုင်ခဲ့ကြတာ။နောက်တွေတော်ကြီးကပြတ်ပြောခဲ့တယ်။ထိုကြကမျိုးအိယာဘေးတွေပဲသူ့ပက်လက်ကလေးထိုင်တလုံးတွေစောက်နေခဲ့တယ်။အဖေကလည်းအခုတလုံးနေတဲ့ပြန်ချမ်းမာနေပြီ။မျိုးကလည်း3ရက်ခန့်ဆက်ချက်နေခဲ့၍ဦးဆိုတော်ကြီးတို့မိသားရက်ခန့်အကျဉ်းအရာ3ရက်ခန့်သူအလုံးမစင်အိမ်လဲခဏတစ်ခုသာပြန်ပြီးသူတို့အိမ်တွေပဲလာထောက်ပေးခဲ့ပြီ။ငါကောင်ရလှုပ်ဝက်လိုက်တာလဲလောပါရောမင်းလိုဖေးချောင်းသားကိုငါတို့ကဘလို့လို့လက်တို့လက်တောင်းဆက်ခိုင်းရမလဲကွာမဟုတ်တာဆက်စရာကဆိုလေသည်
နောက်တော့ထင်ထားတဲ့အတိုင်းပဲသူအလုပ်ဒီတစ်ခါတော့ကောင်းသောပြုတ်ချင်းသူ့ကိုဒီအတိုင်းကုညီလေးလက်ခံပြီးပုတ်တီကိုတည်ထားသောဦးဆိုကသူ့ကိုကုညီတန်းပြီးနီးလန်းပြောင်းကိုရှောင်ဖွေခဲ့သည်သူဖခင်ကကြွကြွသောပုံတိတ်ဆရာဟောင်းတူယခုလဲကျမ်းမာကားသာပြုပြီးဟုတည်သောအခါတန်ဖိုးကြီး40တလုံးကိုရှောင်ဝယ်ခဲ့တယ်40၏သဘောကလက်ထိုးဆက်လိုမပင်ပဲစက်ကူကိုတရချင်းထည့်ပေးရမလို့လေစုပ်ခွေလေးပြားဖြင့်အလိုလျောက်ဆွဲယူပေးလိုက်သည်ချိန်ကြီးရဲ့ကြွကြလူတော်လဲလူမပင်ပဲပါသူ့အဖေကိုထိုလေဆက်အားကြိုက်ပြီးရခေါ်ခဲ့သည်အိမ်ကလည်းဒီအလုတ်ကလည်းမပင်ပဲဟောင်ကောင်အလုသမားတူတီးတက်ခဲ့တွဲပေးထားတယ်လက်ကပေးနေကြနှုတ်ထက်တစားမြပူပေးထားတယ်ဒီကြားထဲမှာသူကြီးကလည်းအကျဉ်းချင်းမင်းကိုပေးချင်တဲ့ဟာအားလုံးငါ့ကိုအကြောင်းပြပေးနေကြတာပါကွာငါသာဆရာဝန်တော်မဖြစ်သေးဘူးလူ့အသက်တစ်ချောင်းအားရပြီကျေးဇူးတည်တဲ့လူတွေမလို့ရေရှားတယ်ဒီမိသားစုကိုမိသားစုလိုသဘောထားပြီးတလုံးဆောက်ရှောက်ရမယ်နော်သူဖခင်ကအချိန်ချင်းပြောဆိုလေတယ်ဒီလိုနဲ့ပဲသူလဲစေးတက်ကတူကိုပြတ်သက်ခဲ့ရပါတယ်မျိုးလေးကတော့တဖြည်းဖြည်းနဲ့ချော်ပေါ်လာပါတော့အပြူပေါက်လေးတူဖြစ်လာခဲ့သည်ငကိုကလေးကမှလိမ်မာကြီးချင်းသူလေးမှာသူ့ကိုအကိုရင်းတမျှခေတွယ်ရှားနေတယ်ကျေးဇူးဆိုတဲ့တကားကြီးကိုမျိုးသိပ်ပုံတာပဲသိလားအကိုဟေးဘာကြောင့်အကိုကတစ်ချိန်လုံးပြောနေတာကိုဖေဖေနဲ့မေမေကအကိုကျေးဇူးရှိတယ်လို့ဘုရားမိသားစုထဲမှာအကိုလည်းမိသားစုဝင်လို့ကိုကိုသဘောထားရင်ဒီလိုပြောနေတာဘယ်ကောင်းမလဲရေမောဖြင့်တကားကိုရှော့ချလိုက်ရတယ်မျိုးကလည်းအကိုကမျိုးအသက်တခေကျေးဇူးရှင်ပါလို့ပြောနေတာကြားတော့ရောဒါကစိတ်တဲ့သဘောနဲ့ပြောတာမှမဟုတ်တာအကိုအပေါ်မျိုးဘလောက်အားကိုးရဲအကိုရှိနေရင်မျိုးစိတ်ဘလောက်လုံခြုံတယ်ဆိုတာသိစေခြင်းလို့ဘုရားကြီးဒီကောင်ပါလေးဘယ်တော့ကအဲ့လိုစကားသက်သွားရတော့ဘလောက်ပေကြီးပတ်ဝန်းကျင်တွေနာရသောရေဘောတန်လေးပြတစ်ဖက်ဖြက်တောက်ပခဲ့ကြမှုသည်ဘလောက်ပန်းတွေပေလုံးကျုံကြောင့်ဖွင့်နေတော့တွေတွေသူဆရာဝန်ဖြစ်ခဲ့သည်မျိုးလေးဆယ်တန်းအောင်ခဲ့တယ်မကြာခဏရင်ကျဲဆဲဖြစ်သောမျိုးကဒေတာကောလေးတက်ရကောင်းတို့စာပေးစာယူတက်ရကောင်းတို့ဆိုစဉ်းစားနေချိန်တွင်သူကလည်းသူ့ဆရာဝန်ဘဝခရီးအစကိုရွေးချယ်နေရလိမ့်မည်။ဒါပြောသလိုလက်ထောက်ဆရာဝန်ရာထူးတွေကလည်းတိတ်လည်းမခေါ်ဘူး။လောလောဆယ်ခေါ်ဖို့မရှိသေးဘူးဆိုရင်ဒီသားပါလေစေကဲကရှားပါပြီတဲ့။ဒီသားပါပဲစေကဲဖွင့်ပါလားသားရဲ့။မဲလဲဥပက္ခဝအိမ်ဘကွာရှိတော့မဲတမလေးလည်းအားရှိတာပေါ့။ဦးဆိုးစကားကတခုံးမှပါပါ။ပုံမှန်အတိုင်းတာဆိုရင်သူလည်းဒီလိုဆုံးဖြတ်ပြီးထင်ပြီ။သို့တော့ယခုတော့ကယ်ရိုရင်းကရှိနေပြီကယ်ရိုရင်းဆိုဒီကသူစေးတက်ကတူပြန်အတက်တွေစုပ်သီးခဲ့သောသူ့ထက်အသေးငယ်ငယ်လေးအတက်ကကြောင်းသူယခုတော့ဆရာဝန်ပါလေးကယ်လိုရီဤမိဘများကနိုင်ငံခြားတွေအခြေချနေထိုင်ကြသည်ဒီတော့ကယ်လိုရီကလည်းအလုပ်တွေဆရာဝန်ကာလပြည့်ပြောက်နေတဲ့နိုင်ငံခြားသို့လိုက်သွားရန်စီစဉ်ခဲ့သည်ကျောင်းပြန်တဲ့တဲ့တာကာလအတွင်းမှာပဲတူတဲ့ကယ်လိုရီခင်မင်မှုကတကယ်ချင်းအစ်စ်ကိုမတိပန်သာကြော်သားပြုလာခဲ့တယ်။ထိုတန်ရုပ်တွေကြောင့်လည်းနိုင်ငံခြားမသွားပြီးအနောက်တိုင်းဆိုင်တို့ကယ်လိုရီကသူ့ကိုပွေလေးစွာပြောခဲ့တယ်။တို့အတွက်ကဟိုပါအားလုံး ready ပဲကြော်။အိမ်တော်ပြုတ်ပဲလူကလည်းအစီအစဉ်ရှိတယ်။ဒါပေမဲ့တို့ကကြော်ကိုဟိုကစောက်ကျင်တယ်။လူတော်အားလုံးကိုပို့ပွေးလိုက်ပဲ။ရတာနဲ့တို့ပြောထားရဲ့အိမ်ကန်ကိုသွားတွေ့ပြီးကြော်လိုက်လာဖို့စီစဉ်ပါ။ဟိုပါကြောအလုပ်ရပြီးသားတဲ့ကြောအဖေကိုလည်းခေါ်လိုက်ပါအားလုံးအစီပြေစေရပဲဒီလိုဘေးကိုအတွက်အဖေကတပြိုးနေတာရှိသည်ဟုယူဆထားတော့ကယ်ရိုလေးကသူ့အဖေကိုမဆောင်ဘဲနိုင်ငံခြားသို့ထွက်သွားခဲ့တယ်။၆လခန့်အကြာတွင်တော့သူပြောထားသည့်အတိုင်းပဲလူအပ်သောစာရွက်စာတမ်းများကိုပို့ပေးလိုက်တယ်။သူ့အဖေကတော့တပြေးချ၍ခေါင်းခါတယ်။ဖေဖေလည်းကျဲပါနေပါပြီကွာ။လေးသွားကြည့်လေစိတ်ချလက်ချတာတော့ပါလိုက်လာဖို့ဆိုတာတော့မဖြစ်နိုင်ဘူးပါဖေဖေညီမပြပါပဲသိချင်တယ်ဒါသွားရင်ဖေဖေရွာပြန်ပြီးအမျိုးတွေလည်းပဲနေတော့ပဲမင်းဦးဆိုရင်တော်ချင်းရဲ့မင်းတပါလေးရဲ့ကိုတော့ဒီဘယ်လိုပြောပြမလဲ
အဖေစဉ်းစားလို့တော့မရပါဘူးကွာအဖေမမဟုတ်သူလည်းစဉ်းစားလို့မရလူဟတ်ဒီတို့ကိုပြေးလွှားဆောင်ရွက်ရင်းအလုံးရှိနေကြတဲ့ကြောင့်ဘလို့မှပြောမထွက်နေရတဲ့ကြောင့်တည်းသူတို့ကိုမပြောပြပဲနိုင်ငံခြားမထွက်ခင်တရက်အလိုထိရောက်လာခဲ့တယ်ထိုရက်ရက်နေပိုင်းတွင်မြို့တို့အိမ်မှာကောင်းကိုမောင်း၍ဒေတာကောလိပ်မှာမြို့ကိုသူသွားကြုံခဲ့တယ်မြို့စေးပလာခဲ့တွင်ကယ်လိုလေးဤတမဝိုင်းခွဲသူတည်းလဲရည်သေးသူမိန်းကလေးတဦးနဲ့ဆုံပြီးတယ်ကိုကျော်မနေ့ဖန်ဆိုဟုတ်လားအေးတမဘာမအောင်ပဲမမကိုပြောလိုက်ပါစာမမရေးလို့မြန်မာပြည်ကအမျိုးတွေကိုလည်းမေ့မပစ်နဲ့လို့ခြေတံတက်ကြားရင်လှည့်ကြည့်လိုက်တော့မျိုးကိုတူးလိုက်ရတယ်မျက်နှာလေးကပြက်တက်မှုကြားပြားသွားပြီလားဟုစိတ်ပူလိုက်ပြီးချိန်တွင်မျိုးကပြုံးပြရင်ကားပေါ်တက်တယ်တော်ပါသေးရဲ့တပြည့်ချရင်အတူတူအိပ်ပြန်ခဲ့တယ်ထိုကြတွေတော့သူပဲဖြစ်တော့ပါအိရှိကကွပြစ်တွေထား၍လေးလေးလုံးလုံးကိုးခုခဲ့ရပရောက်ပြီးကြီးရဲ့မြေလန်းကလေးရဲ့မျိုးတို့ရဲ့ပြေတောင်အင်ကြီးတွေကိုတကြားလုံးဂေးဖို့ချင်ချင်းကတိတ်ဆိတ်စွာရေခွဲနေပြီးပါတော့တယ်အော်လောကကြီးစီးစိမ်ချမ်းသာအောင်ပြမှုတို့ပြည်သည်ဆုံးရှုံးရချိန်မတိုင်မီရရှိပိုင်ဆိုင်ရချိန်လည်းမရောက်ခင်ရရှိရန်တေချာသည့်လမ်းကြောင်းကိုရွေးချယ်ပြီးသည်လေဒီပြပင်ပူလောင်သေးပါရော့လားမိုးလေးကန်ဒီတော့ပေးခတဲ့ကုပြစ်ပုံတွေအိပ်ပျော်သွားခဲ့တယ်တားရင်ထပါဦးတမီးလေးပြားတဲ့နေတာပဲအိမ်မလားတကယ်ဖြစ်နေတာလားမသေးခွဲတုံရီတွေတော့ခြေလမ်းပြဖြစ်တော်ချင်းတောက်မှအပြေးတစ်ပိုင်လိုက်လာခဲ့ပြီတဲ့မျက်ရည်တွေကျနေခြင်းကမျိုးလေးကိုပုတ်ဖက်သွားတော့ဦးဆိုးကိုမျိုးအိတ်ခမ်းထဲမှာပဲတွေ့ရတယ်တော်ချင်းပြောသလိုပဲမျိုးတစ်ခမ်းလေးပြကပြားတဲ့နေသည်ခန္ဓာကိုယ်လေးကလည်းပြုတ်ခွေးကျနေသည်ရေဘက်လေးကတော့ပြင်းထန်စွာဖုတ်လိုက်နဲ့အသက်ကိုပဲလူရှူနေရရှာသည်ဖြစ်ရလေတမလေးရဲ့ဘယ်ချိန်လေးကချက်နေတာလဲကျွန်တော်ကိုဘာလို့မခေါ်ကြတာလဲဦးဆိုတော့လေမသိရပါဘူးသားရဲ့ညကလေးကချက်နေတာနေပါဘောဦးဆိုတော့ကအခုမှဒီပုံစံအတိုင်းတွေ့တာခါလိုက်တော့သူတည်းဖြစ်တာနဲ့သူ့ကိုခေါ်ခိုင်းနေကြအခုမှဘလို့ဖြစ်ရလဲမသိပါဘူးကွယ်ခဲပါဦးသွေးခုံတော့ဆက်တယ်ရင်ဘက်ကိုလည်းကပန်းကတဲ့ဓာတ်ထောင်တယ်အဲ့ရဘောတို့ဦးဆိုတဲ့အတူတိတ်ချောက်ပို့တင်တယ်ကဲကျွန်တော်ဆေးထိုးမယ်ဦးဆိုလူနာတေကကိုဖုံးဆက်ခေါ်ပေးပါဆေးရုံတော့အပြန်အေးပေါ်တင်မှဖြစ်တော့ပဲဦးဆိုအခန်းထဲမှာအပြေးတစ်ပိုင်းထွက်သွားတယ်တော်ကြီးလည်းကြောင်အံ့နဲ့လိုက်သွားခဲ့တယ်သူကတော့မျိုးတစ်ခါဝတဲ့တီးတီတော့ချွဲဖက်ကလေးတောင်ကိုလိုက်ကင်ပွားဖြစ်ကြည်ကြည်သာသာတုပ်ပြီးဖယ်ရှားပေးနေတယ်ထိုစဉ်မှာပဲမျိုးပြက်လုံးလေးများကဖြည်းဖြည်းပွက်လာတယ်မျိုးတမလေးတတိရတယ်နော်မကြောက်တယ်သိလားအခုရှိတယ်အပြာရောင်ဖြော့ဖြော့တဲ့ခန်းလေးပြားကမတိပတာလှုပ်လာတယ်အသံကလည်းတူတူအကူစကားမပြောတဲ့တမလေးအကူစိတ်အရင်ထိုးပဲခေါင်းလေးခါပြတယ်တခန်းလေးလှုပ်ရုံပြအတန်ဖြစ်မောလျစွာဆက်ပြောတယ်အခုလာရဲ့လေးပဲချိန်ထွက်ပါလေဘာတမလေးဘာပြောတယ်အသက်ကိုဝအောင်ပြစ်ရှူ၍တုံရင်စွာဆက်ပြောတယ်အကူခုပြစ်ပေါ်ပါတကြားလုံးထိုင်နေကြတဲ့ကမျိုးပေါ်နေတာပြောလိုက်ရင်အကူကိုတားထားသလိုဖြစ်ပါဆိုလို့အပြေအာယုံတို့မျက်ရည်စပြားတဲ့ရောထွေးပြီးရုတ်တရက်ဝေဝါးသွားသည်တုံရီသောလက်ပြားဖြစ်ပေစိတ်ပလေးကိုအလေးစလုံးတက်ယူပြီးလိုက်သည်ဖေဟာပြီးပါသည်ဖေဟာစိတ်ထိုးလို့ပြီးတိုင်းပါသည်တသက်ပါဒီတခုပဲပြည့်ပဲဆိုရင်လည်းပြည့်ရပါသေးသွားပါအကိုရဲ့မျိုးမတားရပါဘူးဒေါက်တာကျော်တုံရီသောလက်ပြားဖြင့်ဆေးထိုးအသွေးတို့ဆေးရည်တို့ကိုကမန်းကရန်ဆုပ်ယူသည်အတလုံးအာကိုတကြီးတိုးဝေခေါ်လို့ပြီးတော့ကိုခိုရပတောက်ရိတ်သည်ဒီပတောက်ရိတ်ကိုတစ္ဆာပေါက်ကြောခိုင်းထွက်သွားပြီးနေတွေပဲသူ့ကိုပတောက်တစ်စီခြောက်လိုက်ခဲ့ပြီလားသူစီတောင်းတည်ပြီးပါသည်ကျိုးလို့ပြီးတော့အပြစ်တို့ရှိခဲ့ပါလေလေသူအဖြစ်တို့၏အပြစ်တံကိုသူ့ကိုယ်တိုင်ကခံရပါသေးတော့လူနယ်ဖြူစီသည့်တလုံးသားပဲရှိလေမျိုးတယောက်ကိုတော့ချမ်းသာရပါစေဖေဟာ
ဖြူဖေးသေးတဲ့လက်ဖြတ်လေးတဲ့သို့အကျော်သေးတို့စတင်ဝင်ရောက်ချိန်မှာတော့ငဖူးချွေးတဲ့မျက်ရည်တို့ရော၍ကိုလက်ဖြတ်လေးပေါ်သို့အပေါက်ပေါက်တဲ့ကြလေသည်ရိုး၏အသက်ရှူတန်ကတရှိရှိထွက်ပေါ်နေစေဒေါက်တာကျော်ကျော်၏ရည်ထဲမှတုံရင်သောစုတုံးတန်တို့ကလည်းဆက်နေစေဗတော်ပီကြီးကလည်းလေအဝှေ့တွေသူ့ရဲ့လှုပ်ကိုညင်သာစွာပြီးတဲနေစေ